ဒီမှာကြာဒီ LED ဓာတ်မီလေးပေါ့နော်ကျွန်တော်အိမ်မှာသုံးတဲ့ဓာတ်မီလေးကိုဘလို့ပြတ်သွားတဲ့ခါကျရင်error ဘလို့ shine ဘလို့ပြင်ဆင်ရမလဲဆိုတာကျွန်တော်ပြောပြပြီးတော့ဖြစ်ပါတယ်ဗျဟုတ်ကဲ့အားလုံးပဲမင်္ဂလာပါဗျကျွန်တော် Multi ဆိုတဲ့ channel အားလုံးတစ်ခါပြန်လည်ကြိုဆိုလိုက်ပါတယ်ဗျကျွန်တော်ရဲ့ channel လေးဒီမှာဆိုရင်အားလုံးသိတဲ့အတိုင်းပဲမိမိအိမ်မှာနေပြင်အသုံးပြုတဲ့လျှက်စစ်ပစ္စည်းတွေကိုပြင်းပြီးစင်နေရတဲ့ကျွန်တော်လက်တွေအသုံးချလို့ရမယ်ထွင်နေနီးနှံအချို့ကျွန်တော်ပြောပြပေးနေတာဖြစ်ပါတယ်ဗျအဲအကြောင်းမလို့ကျွန်တော် channel မှာအရင်တင်ထားမှုတဲ့ video မှာလည်းစိတ်ဝင်စားကောင်းတဲ့ video တွေကိုတင်ပေးခဲ့ပြီးဖြစ်လို့မကြည့်ရသေးရင်ကျွန်တော်ရဲ့ channel ထဲမှာတွားပြီးတော့ပြန်လဲတွားရှာဖွေကြည့်ရှုအားပေးနိုင်ပါတယ်ဗျ Okayအဲ့ဆိုကျွန်တော်ဒီနေ့ video လေးစလိုက်ကြအောင်ဒီနေ့ပြပြပေးမယ့်အကြောင်းအရာလေးကကြတော့ကျွန်တော်ဒီမှာပေါ့နော်ဒီဓာတ်မီလေးတစ်လုံးကိုကျွန်တော်ပြင်ပြပေးမှာပေါ့နော်ကျွန်တော်အရှင်ဓာတ်မီပြင်နေမှာလဲကျွန်တော်တင်ပေးခဲ့ပါပြီပေါ့နော်ဒါပေမဲ့အဲ့ဒီဓာတ်မီနဲ့ဒီကောင်ကပုံစံမတူဘူးပေါ့ဗျာအဲ့တော့ဒါနောက်တစ်မျိုးကျွန်တော်ဒီဟာကောင်ဘာဖြစ်တယ်ဆိုတာမသိသေးဘူးကျွန်တော်တို့ဒီကောင်လေးကိုပြင်ကြည့်လိုက်မယ်ပေါ့ဖြုတ်ကြည့်လိုက်မယ်ပေါ့နော်ဒီကောင်ပြဿနာလေးကကြတော့ကျွန်တော်ဒီမှာပေါ့နော်ခလုတ်ဖွင့်တဲ့ခါကျရင်ကောင်မိမိလေးပဲလင်းတာမိမိလေးပြင်မလင်းတာပေါ့နော်โอเคအဲ့တော့ကျွန်တော်ဒီကောင်ဟိုဘာဖြစ်မှန်းတော့မသိဘူးเนาะကျွန်တော်အဲ့ဒီကောင်ကျွန်တော်အာသင်ကျိုးတက်ပြီးတော့တခါစမ်းပြပေးမယ်โอเคအဲ့တော့ကျွန်တော်ဒီမှာအာသင်ကျိုးလေးတက်ပြီးစမ်းပြမယ်เนาะဒါကသူ့ရဲ့အာသင်ကျိုးဖြစ်တယ်သူရဲ့ဒီအနောက်မှာပေါ့အာသင်ပေါင်းမှာရှိတယ်ပုံမှန်ဆိုရင်တော့ကျွန်တော်ဒီဓာတ်မီကိုကျွန်တော်အာသင်ကျိုးထိုးပြီးတော့ပေါ့เนาะဒီမီတွေကိုဖွင့်ပိတ်မလုပ်ကြည့်ရအောင်ပေါ့เนาะအခါကျဒီထဲမှာရှိတဲ့မီလုံးကြီးကကျွန်းသွားတတ်တယ်ပေါ့เนาะအဲ့တော့မလုပ်ကြည့်တင်ဘူးပေါ့เนาะကျွန်တော်ဒါကတော့ကျွန်တော်ဒီကောင်ကစမ်းပြပေးတယ်မယ်ခဏပဲပေါ့เนาะစမ်းပြပေးတယ်အကြိုက်မထုံဘူးဒီကောင်ကအာသင်နဲ့စနစ်ကတော့ကောင်းတယ်ပေါ့နော်အာသင်မီလေးတင်းတယ်โอเคအဲ့တော့ဒီကောင်ကိုဒါဘေးမီပေါ့နော်အရှိထုံလိုက်ရင်တော့အရှိမီတင်မယ်နောက်ကိုဆုံးလိုက်အနောက်မီတင်မယ်ပေါ့နော်ဘေးမီလင်းမယ်ပေါ့နော်โอเคအဲ့တော့ဒီဘေးမီရင်ထုံကြည့်မယ်ဒီလောက်ပဲပေါ့နော်ဒီလောက်ပဲလင်းလို့မရဘူးပုံမှန်ဆိုရင်ဒါအရှိမီနဲ့ဒီလောက်လေးပဲလင်းနေပေါ့နော်โอเคအဲ့တော့ဒီကောင်ဖြစ်တဲ့ပြဿနာသိပါပြီဆိုတော့ကျွန်တော်ဒီကောင်ကိုအထက်ကိုဖြုတ်ပြီးတော့ဘာဖြစ်လဲဆိုတော့တစ်ချက်လောက်ကြည့်ကြမယ်ပေါ့နော်โอเคဒါဆိုရင်ကျွန်တော်ဒီမူလီခေါင်းလေးဖြုတ်တာပြီးသွားပြီပေါ့နော်ကျွန်တော်ဒီကောင်လေးတွေကိုကျွန်တော်အခုနောက်ပိုင်းဗီဒီယိုတွေမှာရိုက်တဲ့အခါကျရင်တော့ကျွန်တော်စကားကိုမြန်ပြောပြီးတော့လုပ်တဲ့ဟာလည်းတချို့တွေကျွန်တော် skip လုပ်ပြတာများရပါတော့ဘာဖြစ်လို့ဆိုရင်ကျွန်တော် comment မှာလည်းလာပြောကြရပါတော့မလို့အပဲဗီဒီယိုကအရန်ရှည်လုံးနေတယ်လို့ပြီးတော့ကျွန်တော်ကိုယ်တိုင်ကလည်းပေါ့နော်တချို့ဗီဒီယိုတွေမှာကျွန်တော်ကလည်းအရန်ကြားတယ်လို့ကျွန်တော်ခံစားရတယ်ပေါ့နော်အားကြောင့်လို့ကျွန်တော်အတက်နိုင်ဆုံးတော့တချို့မလိုအပ်တဲ့မလိုအပ်ဘူးထင်တဲ့အကြားလေးကိုကျွန်တော်အမြန်ပြောသွားပြီးမယ်ကြော်သွားပြီးမယ်ပေါ့နော်တကယ်လို့ကျွန်တော်အစ်မပြေဘူးရှိတယ်လည်းကျွန်တော် comment မှာပြောသွားလို့ရပါတယ်ဗျာနော် okay အဲ့ဆိုကျွန်တော်ဒီမှာဒီကောင်မူလီခေါင်းလေးဖြုတ်သွားပြီဆိုတော့ဒီရှေ့ကောင်ဖြုတ်မယ်ပေါ့နော်ဒီရှေ့ကောင်ဖြုတ်တဲ့ခါကျရင်သတိထားမှာဒီကောင်လှည့်ချွတ်တဲ့ခါကျရင်တခါလေးမှာဒီထဲကမီခေါင်းကလိုက်ပြီးလဲတတ်တယ်ပေါ့နော်အဲ့ဒါကြောင့်ကျွန်တော်လက်ညှိုးလေးနဲ့ဒီကောင်ကိုဒီလိုလေးထောက်ထားမယ်ပြီးတော့လက်ကလေးနဲ့လက်တကျွလက်ကလေးနဲ့လက်မလေးနဲ့ဒီလိုလေးလှည့်အောင်ပေါ့နော်အဲ့တော့ကျွန်တော်ကမီချိုးပြတ်တာတွေပိုင်းမဖြစ်တော့ဘူးပေါ့နော်တခါလေးမှာဒီအထက်ကမီခေါင်းလိုက်ပြီးတော့ဒီလိုမျိုးလဲနေတတ်တယ်ပေါ့နော်လဲနေတဲ့ခါကျရင်ဒီအထက်မှာဒီမှာ connection ကြိုးရှိရပေါ့နော်ဒီအနီအနက်ကြိုးနှစ်ကြိုးကနေကျွန်တော်ဒီလိုလိန်နဲ့ကျွန်တော်ပြတ်သွားတတ်တယ်ပေါ့နော်အဲ့တော့ကျွန်တော်မလိုအပ်ဘဲနဲ့တခြားအပြက်စီးတွေထပ်ပြီးဖြစ်လာတယ်ပေါ့နော် okay သတိထားမယ့်ချက်လေးတွေပါကျွန်တော်ပြပေးသွားတယ် okay ဒါဆိုဒီကောင်ကိုဖြုတ်လိုက်ရုံပဲဒီကောင်ကိုဖြုတ်လိုက်ရုံပဲဒီကောင်ဆိုရင်ဒါထွက်သွားပြီပေါ့နော်ဒီကောင်ဒီဘက်ချမ်းမှာတော့ဘာမှမရှိဘူး okay ဒီဘက်ချမ်းမှာပဲကျွန်တော်ဒါသူ့ရဲ့အထက်က battery ရှိမယ် circuit ရှိမယ်ဒါတော့ LED မီပေါ့နော်ဒီမှာခလုတ်လေးရှိမယ်ဟုတ်ပြီကျွန်တော်ဒီတက်ခဲလေးကိုကျွန်တော်ဖြုတ်ထားလိုက်မယ်ဒီမှာတော့သူ circuit ရှိသေးတယ်ပေါ့နော်ဒီ circuit ကိုလည်းထပ်ပြီးဖြုတ်ပြရမယ်မူလီခေါင်းလေးရှိတယ်ပေါ့နော်ကျွန်တော်ဖြုတ်ရမယ်မူလီခေါင်းလေးတခြားကြည့်ပြီးတော့ကျွန်တော်တစ်ချက်လောက်ဖြုတ်ပြီးပေါ့နော်โอเคဒါဆိုရင်ကျွန်တော်တို့ဒီကောင် circuit ကြီးတစ်ခုလုံးကျွန်တော်ဖြုတ်ထားတဲ့လောက်ဖြစ်သွားပြီပေါ့နော် circuit ကိုတစ်ချက်ကြည့်မယ် capacitor တွေပွင့်နေတာဆိုတော့တစ်ချက်ကြည့်ရပါတော့โอเคကျွန်တော်ဒီ circuit ကိုကြည့်မယ်ဆိုလေတစ်ချက်လောက်ပေါ့နော်ဒီကောင်လေးလောင်နေလားဆိုတစ်ချက်ကြည့်ပြီမှာပေါ့နော်တစ်ခါတလေမှကျွန်တော်ဒီမှာဒီကောင်ကAC to DC ပြောင်းပြီးတဲ့ pre-rectifier diode ပေါ့နော်ဒီကောင်ကိုကျွန်တော်လောင်နေတာတစ်ချက်ကြည့်ပေးမယ်မလောင်ပေါ့နော်လောင်နေကျွန်တော်တိတာလေးဒီကောင်လေးဆိုရင် resistor တွေပေါ့နော်ဒီကောင်ဆို resistor လေးတွေကျွန်တော်လောင်နေလားပေါ့နော်ကျွန်တော်လိုက်ကြည့်တဲ့အချိန်မှာကျွန်တော်မဲနေတာမတွေ့ရအောင်ဆိုတော့ဒီကောင်တိတ်ပြီးတော့မျက်စိနဲ့အမြင်နဲ့ပဲကြည့်လိုက်တယ်ပေါ့နော်မျက်စိအမြင်နဲ့ကြည့်တဲ့အချိန်မှာဒီကောင်ကအရင်မဲပြီးတော့လောင်နေတဲ့လက္ခဏာမျိုးမတွေ့ရဘူးကျွန်တော်ဒီဘက်မှာလည်းအလိုပဲကျွန်တော် capacitor တွေပွင့်နေတာ resistor တွေပွင့်နေတာမတွေ့ရဘူးเนาะ okay ကျွန်တော်ထုံးစံအတိုင်းပဲကျွန်တော်ဒီသူ့ရဲ့အဓိက main battery ဖြစ်တဲ့တကယ်ကိုကျွန်တော်ဘယ်လောက်ဖို့ရှိလဲဆိုတော့တစ်ချက်လောက်တိုင်းကြည့်မယ်အဲ့တော့ဒီကောင်တိုင်းဖို့ဆိုတော့ကျွန်တော်တို့ကဒီကောင်
okay တိုင်းမယ်ဆိုတော့ကျွန်တော်တို့မီတာတစ်ခုလို့ပေါ့နော်မီတာတစ်ခုလို့မယ်ကျွန်တော်မှာခိုင်းသုံးနေကြမီတာလေးပဲ DC 20ဖို့ကိုထားလိုက်တယ်20ဖို့ကိုထားလိုက်တယ်ပြီးတော့ကျွန်တော်ဒီကောက်ကိုတိုင်းမယ်ပေါ့နော်ကျွန်တော်ဘက်ထရီကိုတိုင်းလိုက်မယ်အပေါင်းလို့ကိုတော့ထောက်လိုက်မယ်4.11ဖို့တက်တယ်ပေါ့နော်4.1ဖို့တက်တယ်4.1ဖို့တက်တယ်ဆိုတော့ကျွန်တော်ပုံမှန်ခါတိုင်းဆိုဘက်ထရီတွေပြည့်စည်နေတဲ့ခါကျရင်တော့4ဖို့တော့ဒီမတက်ဘူးပေါ့နော်ဒီဘက်ထရီတွေက4ဖို့ဘက်ထရီတွေဖြစ်တယ်ပေါ့နော်acid battery ပေါ့နော်4ဖို့ acid battery 6လို့လည်းခေါ်ကြတယ်ပေါ့နော်အဲ့ကောင်လေးတွေကို4ဖို့ဘက်ထရီဒီကကျွန်တော်ပြတ်သွားပြီဆိုရင်တော့2.ကျော်ပေါ့နော်2voltဒါမှမဟုတ်3 volt လောက်အောက်ဒီကိုကြာနေရမယ်ပေါ့နော်ဒါပေမဲ့ဒီကောင်ကကျတော့4ဆိုတော့ဘက်ထရီကောင်းသေးတဲ့သဘောတရားရှိတယ်ပေါ့နော်ဒါပေမဲ့လည်းကျွန်တော်ဒီကောင်ကိုကျွန်တော်ခါတိုင်းဗီဒီယိုမှာလည်းကျွန်တော်ဒီလိုမျိုးတစ်ခါတွေ့ဘူးတယ်ပေါ့နော်ဒီဘက်ထရီတွေကကျွန်တော်4 volt ပြနေပြီမဲ့သူ့ရဲ့ ampere အဲ့လောက်ကြီးမရှိတော့ဘူးဒီဘက်ထရီထဲမှာကျွန်တော် acid battery လို့ပဲအကန့်လေးရှိတယ်ပေါ့နော်အဲ့အကန့်တွေပြတ်နေတဲ့ခါကျရင်သူက ampere မတောင့်တော့ဘူးလေ ampere မတောင့်တဲ့ခါကျရင်ကျွန်တော်ကလိုအပ်တဲ့ဒီ ampere မထုတ်ပေးတဲ့ခါကျရင်ဒီ circuit ကအလုံးမလုံးတော့မိမိလင်းနိုင်တော့ဘူး okay အဲ့တော့ကျွန်တော်ဒီနေရာမှာကျွန်တော် lithium iron 3.7 lithium ion battery လေးနဲ့ဒီကောင်ကိုစမ်းကြည့်လို့ရတယ်ပေါ့နော် okay အဲ့တော့ကျွန်တော်ဒီကောင် battery ကောင်းမကောင်းစမ်းမယ်ဆိုရင်ကျွန်တော်တို့ကကျွန်တော်ခိုင်းသုံးနေကြပါတော့ဒီလိုမီလုံးလေးparallel မီလုံးပေါ့နော်5 volt parallel circuit လေးတစ်ခုလို့မယ်ကျွန်တော်ဒီကောင်ကိုဒီ battery ရဲ့အပေါင်းတို့မှာတွားချိတ်လိုက်မယ်ပေါ့နော် okay အဲ့တော့ကျွန်တော်ဒီကောင် lithium iron လေးနဲ့အရင်စမ်းပြပေးမယ်ပေါ့နော်ဒီကောင် lithium iron တက်ခဲလေးဖြစ်တယ်အဲ့တော့ကျွန်တော်ဒီကောင်အပေါင်းတို့ချိတ်လိုက်ရင်ဒီကောင်ကမီးလင်းလာမယ်ပေါ့နော်ဒါပုံမှန်ပဲဒါဒီဘက်ထရီအားရှိတယ်အဲ့တော့ကျွန်တော်ဒီကောင်ကိုတိုက်ရိုက်ပြီးချိတ်ကြည့်တဲ့အခါကျမှဒီကောင်ကမီးလင်းလာမယ်ပေါ့နော်မီးမလင်းလာရင်တော့ကျွန်တော်ဒီဘက်ထရီပြတ်နေပြီအဲ့တော့ဒီကောင်အပေါင်းလို့မှန်အောင်ချိတ်လိုက်မယ်โอเคဒါဆိုကျွန်တော်ဘက်ထရီပြတ်တာမှသိသွားပြီပေါ့နော်ဘက်ထရီပြတ်တာမှသိသွားပြီဒီမှာမြင်လားကျွန်တော်စမ်းပြတဲ့အခါမှာတစ်ချက်ပဲလင်းပြီးတော့လုံးဝမိန်သွားတယ်ပေါ့နော်ဘက်ထရီအားလုံးဝ ampere မရှိတော့ဘူး ampere မတောင့်တော့လှုပ်ဆွဲတဲ့အချိန်မှာသူ့ voltage ကလည်း drop ဖြစ်သွားမယ်လို့ကျွန်တော်ထင်တယ်အဲ့တော့ကျွန်တော်ဒီကောင်ကိုခလုတ်ဖွင့်ထားတဲ့အချိန်မှာသူ့ volt ကိုတိုင်းကြည့်မယ်ပေါ့နော် okay သူခလုတ်ကိုတစ်ချက်ဖွင့်လိုက်မယ်ဒါဆိုရင်သူ့ဘေးမီလင်းသွားပြီပေါ့နော်ဒီဘေးမီမိမ့်လေးလင်းတာတွေ့လိမ့်မယ်အဲ့အချိန်မှာကျွန်တော်ဒီကောင် voltage ကိုတစ်ချက်လောက်တိုင်းကြည့်ပေးမယ်okay ဒါဆိုဘက်ထရီမကောင်းလို့တေချာပါပြီပေါ့နော် 2.43 volt ပဲရှိတယ်အမှန်တကယ်ဒီကောင် 4 volt battery ခလုတ်ဖွင့်လိုက်တဲ့အချိန်မှာအနည်းဆုံးတော့သူတို့မှာ 3.5 volt တော်ကြော်လောက်ကိုကျန်ရမယ်ပေါ့နော်ဒီကောင်2. ကြော်ရှိသွားတယ်ဒီကောင်ဘက်ထရီပြတ်သွားပြီလို့ကျွန်တော်ခံမှန်းလို့ရတယ်အဲ့တော့ကျွန်တော်ဒီဘက်ထရီကိုအစားထိုးမယ်ဟုတ်ပြီဘက်ထရီအစားထိုးဖို့ဆိုတော့ပုံမှန်ပဲခိုင်းလို့ပဲကျွန်တော်မှဒီဘက်ထရီအမဲတုံး4 volt battery acid battery 6ကမရှိဘူးဆိုတော့ကျွန်တော်မှရှိတဲ့ဒီပေါ့နော်ကျွန်တော် lithium iron 7. lithium iron 3.7 volt battery လေးလုံးကျွန်တော်အစားထိုးပေးမယ် okay ဒါဆိုရင်ကျွန်တော်ဒီမှာဒီကောင် 3.7 battery လေးပေါ့နော်ဒီကောင် 0.8 ampere ရှိတယ်ဒီတက်ခဲလေးနဲ့ကျွန်တော်ဒီကောင်အပေါင်းလို့တော့ထောက်ပြီးတော့ကျွန်တော်စမ်းကြည့်လိုက်မယ်နော်ဒီကောင်ဆိုကျွန်တော်ဒီမှာမီးဖွင့်ထားတယ် 3.7 lithium iron battery လေးတော့ထောက်လိုက်ကြည့်မယ် okay လင်းလာတယ်တွေ့လားလင်းလာတော့အဲ့တော့ကျွန်တော်အထူးက main ပြဿနာတွေ့သွားကျွန်တော်ဒီ battery ပြတ်တာပါဗျာအဲ့တော့ကျွန်တော်ဒီ battery ကိုအစားထိုးရုံပဲရှိတယ်ပေါ့နော်အဲ့ကျွန်တော်ဒီ lithium ion battery လေးနဲ့ကောင်အစားထိုးလိုက်မယ်အဲ့ကျွန်တော်ဒီကောင်ခဲဖြုတ်လိုက်မယ်ပေါ့နော်ဟုတ်ပြီဒါဆိုရင်ကျွန်တော်ဒီတက်ခဲလေးနဲ့အစားထိုးမယ်ပေါ့နော်ကျွန်တော်ဒီကောင်ကတစ်ခါလေးမှကြောင်တယ်ပေါ့နော်ဒီမှာအနီးနှစ်ကျိုးဖြစ်နေတတ်တဲ့အခါကျရင်ဘယ်ဟာအပေါင်းမှမသိဘူးဖြစ်သွားတတ်တယ်ပေါ့အဲ့တော့ကျွန်တော်ဒီသူ့ရဲ့ဒီ base မှာရေးထားတဲ့နေရာလေးရှိတယ်ပေါ့နော်အဲ့ကောင်လေးတစ်ချက်လောက်သွားကြည့်ပေးမယ်ဒီမှာပေါ့နော်သူကအပေါင်းအနှုတ်ဆိုပြီးဒီမှာရှိတယ်လားဒီဘက်ကအနှုတ်ဒီဘက်ကအပေါင်းပေါ့နော်အနှုတ်ကျိုးကဟိုဘက်ကဆိုတော့ကျွန်တော်အနှုတ်ကျိုးလေးကိုအရင်မျိုးခဲဆော်လိုက်မယ်ပေါ့နော်โอเคအဲ့ကျွန်တော်ဒီကောင်အနှုတ်ကျိုးလေးကိုအရင်သွားခဲဆော်လိုက်မယ်အနှုတ်ကျိုးခဲဆော်ပါဆိုကျွန်တော်အပေါင်းကျိုးထပ်ပြီးခဲဆော်မယ်ပေါ့နော်ဒါကတော့ကျွန်တော်တို့ဟိုခလုတ်ဖွင့်ထားတဲ့အချိန်ဒီမှာပေါ့နော်ကျွန်တော်ခလုတ်ဖွင့်ထားတဲ့အချိန်မှာခဲဆော်မှာဒါမှမဟုတ်ဒါမှသာကျွန်တော်တို့ခဲဆွဲလာမဆွဲလာကျွန်တော်သိရမှာပေါ့နော်အဲ့ကျွန်တော်ခလုတ်ဖွင့်ထားတဲ့တန်လည်းပဲဒီကောင်ခဲဆော်လိုက်မယ်အဲ့နော်ကျွန်တော်ဘက်ထရီလေးတန်းနဲ့အဆင်ပြေပါပြီအဲ့ကျွန်တော်ဒီအရှိမီးကိုလည်းတစ်ချက်လောက်ထွန်းကြည့်အောင်မယ်
အရှိမီးကတော့ကျွန်တော်ဒီမှာမြင်တဲ့အတိုင်းပဲတိတ်ပြီးတော့မလင်းဘူးဒါနောက်မီးတော့လင်းသွားပါနောက်မီးကလင်းသွားပြီအရှိမီးကတော့ကျွန်တော်တိတ်ပြီးတော့မလင်းဘူးပေါ့နော်အဲ့တော့ဒီကောင်ဘာပြဿနာဖြစ်တာလဲဆိုတော့ကျွန်တော်သူ့ LED မီးလုံးကအသုံးပြုတာကြာလာတဲ့ခါကျပြတ်သွားတတ်တယ်ပေါ့နော်အဲ့တော့ဒီ LED မီးလုံးပြတ်သွားတာဖြစ်နိုင်တယ်အဲ့တော့ဒီ LED မီးလုံးကောင်းမကောင်းတစ်ချက်လောက်စစ်ဆေးမယ်ပေါ့နော်အဲ့တော့ဒီကောင်ကိုစစ်မယ်ဆိုရင်ဒီ LED ကိုကျွန်တော်ဖြတ်ထုတ်လိုက်မယ်ပေါ့နော်ဒီ LED ကိုဖြတ်ထုတ်လိုက်မယ် okay LED ကိုဖြတ်ထုတ်လိုက်ပြီ LED ကိုဖြတ်ထုတ်လိုက်ပွားရင်ကျွန်တော်ဒီအနီးနှစ်စကိုကျွန်တော်တက်ခဲမှာ direct join ကြည့်လိုက်မယ်တကယ်လို့ဒါ circuit error တက်တာဆိုရင်ကျွန်တော်ကဒီကောင်ကတက်ခဲနဲ့ direct join ကြည့်လိုက်တဲ့အခါမှာမီးလင်းလာမယ်ပေါ့နော် okay အဲ့ကျွန်တော်တက်ခဲနဲ့တွားပြီး join ကြည့်လိုက်မယ်တေချာပါပြီဒါဆိုရင်မီးလုံးမကောင်းတာပေါ့နော်ဒီအထက်ကမီးစံလေး LED မီးစံလေးမကောင်းတာအဲ့တော့ကျွန်တော်ဒီမှာ LED မီးစံအပိုလေးတစ်ခုကိုကျွန်တော်ယူထားတယ်ပေါ့နော်ဒီကောင်ဆိုဒါ LED မီးစံအပိုလေးပေါ့နော်ဒီကောင်ကိုကျွန်တော်ဒီတက်ခဲနဲ့တွားပြီးစမ်းတဲ့အခါကျရင်ဒါအကောင်းဆိုရင်ကျွန်တော်လင်းလာမယ်ပေါ့နော် okay ဒီလိုမျိုးလင်းနေရမယ်ပေါ့နော်ဒီလိုမျိုးလင်းနေရမယ်ဒါမှ LED ကောင်းတာလို့ပြောတာအဲ့တော့ဒီအထက်ကမီးစံမကောင်းတော့အဲ့တော့ဒီခက်မီးစံကိုအစားထိုးမယ်ပေါ့နော်ဒီကောင်တွေကကြတော့အစားထိုးဖို့တော့မလွယ်ဘူးပေါ့ဗျာကျွန်တော်တို့ပုံမှန်ဝယ်လို့ရတာကြတော့စီးခွက်ထဲမှာဒီပန်းမွေးလိုပုံစံမျိုးဝယ်လို့ရမယ်ဒီကောင်လေးကလင်းအားလည်းနည်းနည်းနေတယ်ပေါ့နော်ဒီငကိုသူ့မှာပါတဲ့မူရင်းမီလုံးထက်ဆိုင်ကျွန်တော်စီးခွက်ထဲမှာဝယ်လို့ရတဲ့ဒီ LED မီလုံးလေးကလင်းအားပို့ပြီးတော့နေလိမ့်မယ်ဒါပေမဲ့အခုလိုမျိုးမလင်းတာတဲ့ဆိုင်เนาะဒီလိုမျိုးအစားထိုးပြလိုက်တာကျွန်တော်ဆက်ပြီးအသုံးပြုလို့ရတယ်ပေါ့နော်โอเคအဲ့ကျွန်တော်ဒီကောင်ကိုကြတော့ဒီကောင်က4000ပြားပေါ့နော်ဒီကောင်ကကြဒီလိုမျိုးဖြစ်နေတဲ့အတွက်ကိုထွင်ပြီးတော့ထည့်မှာရမှာပေါ့နော်ဒီတိုင်းထည့်လို့မရဘူးโอเคအဲ့ဒါဆိုဒီကောင်ဖြုတ်လိုက်မယ်โอเคဒီမှာဆိုကျွန်တော်ဒီကောင်မီလုံးလေးကိုထွင်လိုက်ပြီပေါ့နော်ကျွန်တော်ဒီမှာယာယီပဲကျွန်တော်ဗီဒီယိုရိုက်ပြတဲ့အခါကျရင်ယာယီလေးကတ်ထားတယ်ပေါ့နော်ကျွန်တော်ဗီဒီယိုကော်ချောင်းလေးနဲ့ကတ်ထားတယ်အမှန်တကယ်ဆိုရင်ဒီကောင်ကကျွန်တော် AV ကော်လောက်အပူခံကော်လောက်နဲ့ကတ်မှရမယ်ပေါ့နော်ဘာဖြစ်လို့ဆိုတော့ဒီကောင်ကမီးထွန်းတာကြားတဲ့အခါမှာဒီ LED ကအပူထွက်လာမယ်ပေါ့နော်အပူတက်ထွက်လာမယ်ပြီးတော့ heat sink ကိုကူမယ်heat sink ကိုကူတဲ့အခါကျဒီကော်တွေကပျော်လာမယ်ပေါ့နော်ဒီကော်တွေကအပူမခံနိုင်ဘူးအဲ့ပျော်လာပြီးပြုတ်သွားတယ်ပေါ့နော်ဒါပေမဲ့ကျွန်တော်ဒီမှာလောဆယ်ကျွန်တော်မှာအပူခံကော်လည်းမရှိဘူးပေါ့နော်အပူခံကော်လည်းမရှိတဲ့အတွက်ကိုဒီကောင်ကျွန်တော်ယာယီလေးမယ်သဘောတရားကျွန်တော်စမ်းပြပေးမယ်အဲဆိုရင်သူ့ရဲ့မီးစမ်းလောက်မှာကျွန်တော်ဒီ LED မီးစမ်းလေးတက်ကြည့်လိုက်ပါမယ်တက်ကြည့်ပြီးအခါကျရင်ကျွန်တော်ခိုင်းလို့ပဲကျွန်တော်တက်ခဲလေးနဲ့ဒီကောင်စမ်းကြည့်လိုက်မယ်စင်ပြေလားဆိုတာလေးကိုတစ်ချက်လားโอเคဒါဆိုရင်ကျွန်တော်လင်းသွားပြီပေါ့နော်ကျွန်တော်စင်ပြေတယ်ဒါမြင်တဲ့အတိုင်းပဲကျွန်တော်ခုနဆိုရင်ကျွန်တော်မီးကလုံးဝမလင်းတဲ့အခြေအနေရတယ်အခုဆိုရင်ဒါကလင်းသွားပြီပေါ့နော်ပြန်လင်းသွားတဲ့အခြေအနေဖြစ်သွားပြီကျွန်တော်သူ့ရဲ့ငကိုမူရင်း original မီးလုံးထက်တော့လင်းရတော့ကျသွားတာပေါ့နော်โอเคဒါဆိုရင်ကျွန်တော်ဒီကောင်ကိုဘက်ထရီလည်းအစားထိုးလိုက်ပြီးသွားပြီပြီးတော့ကျွန်တော်သူ့ရဲ့မီးလုံးလည်းကျွန်တော်အစားထိုးလိုက်ပြီးသွားပြီပေါ့နော်ဟုတ်ပြီအဲ့တော့ဒီမှာကျွန်တော်တခုပုံမှန်လိုပဲလာပြောစရာရှိတာပေါ့နော်ဒီမှာ lithium ion battery သုံးတဲ့အခါကျရင်ဒီကောင်ပေါ့နော်သူအားသွင်းဖို့ပါ circuit ကိုလဲစရာမလိုလားဆိုရှိတယ်ဆိုရင်တော့ကျွန်တော်တက်နိုင်တယ်ဆိုရင်တော့သူ့ရဲ့အားသွင်း circuit ကိုလဲပြီးတော့အကောင်ဆုံးပေါ့ဗျာအဲ့ဒါကြောင့်မလို့ကျွန်တော်ဒီတက်ခဲကို lithium ion အစားထိုးပြီးတော့အသုံးပြုလိုက်ပါကျွန်တော်ဒီကောင်ကိုဓာတ်မီးကိုအားသွင်းမယ်ဆိုရင်ကျွန်တော်ကအားကုန်မှာဒါလည်းအားသွင်းစေချင်တယ်ပေါ့ဒီကောင်ကတုံတန်းဟိုနေတိုင်းပေါ့နော်ဒရက်ဆက်မထွန်းရင်ကျွန်တော်ကဒီကောင်အားသွင်းထားဖို့1ရက်2ရက်လောက်ကိုအသုံးပြုလို့ရတယ်ကျွန်တော်ဒါတက်ခဲအဟောင်းလေးပဲထည့်ပေးထားတာဖြစ်တယ်ပေါ့နော်တက်ခဲအစ်စ်ဒါမှမဟုတ်ဂျပန်ကြပေါ့နော်ဒီလိုမျိုးဂျပန်ကြဘက်ထရီကိုထည့်ပေးထားမယ်ဆိုရင်ကျွန်တော်ဒီကောင်1960 mAh အောင်ရှိတယ်ပေါ့နော်အဲ့လိုဒီလိုတက်ခဲအစ်စ်ကိုထည့်ပေးထားမယ်ဆိုရင်ကျွန်တော်ကဒီကောင်အားတစ်ခါသွင်းပြီးတော့2ရက်လောက်ကို AC သုံးလို့ရတယ်ပေါ့နော်ဒီကောင်အားသွင်းမယ်ဆိုရင်ဓာတ်မီးထွန်းနေနဲ့မှိန်လာတဲ့အခါမျိုးမှဒါလည်းဒီကောင်အားသွင်းမယ်ပေါ့နော်lithium ion တက်ခဲထဲတာဖြစ်တဲ့အတွက်ကိုအားသွင်းတဲ့ချိန်ကျရင်ကျွန်တော်တနေ့ကုန်လုံးဒရဇက်အားသွင်းကြိုတက်ပြီးတော့အားမသွင်းစေချင်ဘူးပေါ့နော်အဲ့တော့ lithium ionတက်ခဲအစားထိုးသုံးတာဖြစ်တဲ့အတွက်ကိုဒီကောင်ကိုကျွန်တော်အားသွင်းနေဆိုရင်ကျွန်တော်အားလုံးဝကုန်သွားတဲ့အခြေအနေမှာဆိုရင်3နိုင်လောက်စတိုက်ကိုသွင်းလို့ရတယ်ဒါမှမဟုတ်ကျွန်တော်ဒီကောင် milliampere ပေါ်မူတည်ပြီးတော့ပေါ့နော်ဒီကောင် 0.8 ampere ဆိုတဲ့အတွက်ကိုဒီကောင်800 milliampere ရှိတယ်ဆိုတော့အများမများဘူးပေါ့တနိုင်2နိုင်လောက်အားသွင်းလိုက်ရင်ပဲဒီတက်ခဲကအားပြည့်သွားနိုင်တယ်ပေါ့နော်အဲကြောင့်မလို့ဒီ lithium ion lithium ion တက်ခဲအစားထိုးသုံးပြီးထားတဲ့အတွက်ကိုကျွန်တော်တနေ့ကုန်အားသွင်းညတက်ပြီးတော့အားမသွင်းထားမျိုးပေါ့တခြားလောက်ကူးစိုက်မှုပါဗျဒီကောင်တွေကအားသွင်းတာလွန်တဲ့ခါကျရင်အပူလွန်လာမယ်ပေါ့နော်အပူလွန်ခဲလာတအားပူကျတောက်လာတဲ့အခြေအနေမျိုးမှာကျရင်ဒီကောင်ကမီးလောင်နိုင်တဲ့အခြေအနေတော့ရှိတယ်ပေါ့နော်ဒါပေမဲ့ကျွန်တော်ကတော့တစ်ခါမှတော့မီးလောင်တဲ့အခြေအနေကိုတစ်ခါမှမကြုံတွေ့ဘူးသေးဘူးပေါ့နော်ဒါပေမဲ့သူ့ရဲ့ဒီ
ဒီဖြစ်နိုင်တဲ့အနေတွေမှာဒီကောင်အာသွင်းတော်နာမျိုးဆိုရင်ကျွန်တော်မီလောင်ပောက်ကွဲနိုင်တဲ့အနေရှိတယ်လို့ကျွန်တော်တွေ့ရတယ်ပေါ့နော်โอเคအဲ့ဒါဆိုရင်ကျွန်တော်ဒီကောင်ကိုဟိုအစားထိုးလက်ပြီးသွားပြီပေါ့နော်ဒီကောင်မီလုံးကိုကျွန်တော်ပြန်ပြီးတော့တက်လိုက်မယ်ပေါ့နော်โอเคဒါဆိုကျွန်တော်အားလုံးအစားထိုးပါပြီပြီးတော့တက်လဲတက်ပြီးပါပေါ့နော်တစ်ချက်လောက်ပြန်ဆန်းကြည့်မယ်မတက်ခင်မှာဒါဆိုရင်ရှေ့မီထုံနဲ့ဒါဆိုရင်ဘေးမီထုံမယ်ပေါ့နော်โอเคဘေးမီလင်သွားပြီရှေ့မီလင်နဲ့ဘေးမီလင်နဲ့ဆိုတော့ဒါဆိုအဆင်ပြေပါပြီပေါ့နော်ကျွန်တော်ဒီကောင်ပြန်ပြီးတော့တက်လိုက်လို့ရပြီပေါ့နော်အဲ့တော့ကျွန်တော်ဒီကောင်ပြန်တက်ပြီးတဲ့အချင်းချင်းကိုလည်းကျွန်တော် skip လုပ်လိုက်မယ်ပေါ့နော်โอเคဒါဆိုရင်ကျွန်တော်အားလုံးကိုပြန်ပြီးတော့တက်စင်နေရချလုပ်ပြီးသွားပြီပေါ့နော်ဘက်ထရီကိုရှိရဲကျွန်တော် call လေးနဲ့ပဲကပ်ပြီးထားတယ်ဒီမှာသူခလုတ်ရှိရပေါ့နော်ဒီမှာသူရဲ့မီစလောင်းလေးပေါ့နော်ဒါအရှိမီစလောင်းလေးကျွန်တော်ဖွင့်ပြပေးမယ်โอเคလင်းနဲ့ရှေ့မီလင်းနဲ့ဘေးမီ test ထွင်ကြည့်မယ်โอเคเนาะဘေးမီတက်လင်းသွားပြီโอเคဒါဆိုရင်ကျွန်တော်ဒီနေ့ဒီဓမီလေးပြင်တာအောင်မြင်သွားပြီပေါ့နော်โอเคတော့ဒီကောင်အဖုံးပြတ်ပေးလို့ရပြီโอเคဒီနေ့ကျွန်တော်အောင်မြင်စွာနဲ့ပြီးဆုံးသွားပြီပေါ့နော်ဒါဆိုလုံးဝအချောသက်အခြေအနေဖြစ်သွားပြီဒီကောင်ပြန်အသုံးပြုလို့ရပြီပေါ့နော်ဒီကောင်ဒါရှေ့မီလင်းနဲ့ဒါဘေးမီလင်းနဲ့ပေါ့နော်အဲ့တော့ကျွန်တော်ဒီကောင်အာသင်းရုပ်လေးတစ်ချက်တက်ပြီးပြန်ဆန်းကြည့်မယ်ဒီအာသင်းစနစ်ကောင်းပြီလားပေါ့နော်โอเคအဲ့တော့ဒီကောင်ပလက်တက်လိုက်မယ်โอเคအားဝင်နေပေါ့နော်ကျွန်တော်ပုံမှန်ဆိုရင်တော့ကျွန်တော်ဒီအပြင်မှာတော့ဒီ LED မီအနီလေးကမိတ်တုံမလင်းနေဘူးပေါ့နော်ကျွန်တော်ဒီကင်မရာတွေကဗီဒီယိုတွေမှာတော့ကျွန်တော်မိတ်တုံလေးလင်းနေဘာလဲဆိုတော့ကျွန်တော်မသိဘူးပေါ့နော်โอเคအဲ့ဒါကျွန်တော်အာသင်းစနစ်ကလက်လို့ဒီကောင်းသေးတယ်ပေါ့နော်ဟုတ်ပြီအဲ့ဆိုကျွန်တော်ဒီနေ့ဒီဓမီလေးပြင်တာတော့အောင်မြင်သွားပြီပေါ့နော်โอเคဒီဓမီလေးမှာဒီနေ့မှာကျတော့ကျွန်တော်စုံလင်းလိုက်ရတယ်ပေါ့နော်အရှိကဒီမီတီလေးလေးလင်းလိုက်ရတယ်အထက်ကပြီးတော့သူ့ရဲ့ဒီဘက်ထရီတွေပေါ့နော်အဓိကသုံးပြီးတော့ဘက်ထရီတွေလေးလိုက်ရတယ်ပေါ့နော်အဲ့တော့ကျွန်တော်ပြောချင်တာကပေါ့လူဓမီတွေဓာတ်ခဲနဲ့သုံးတဲ့ဟာပေါ့နော်ပန်ကာပဲဖြစ်ဖြစ်ဓမီပဲဖြစ်ဖြစ်ကျွန်တော်ပါဝါဘန်းတွေပဲဖြစ်ဖြစ်တခုခု error တက်တဲ့အခါမှာကျွန်တော်တခြား circuit တွေကိုရှောက်ကလိတာမျိုးအရင်မလုပ်ဘဲနဲ့ကျွန်တော်ဘက်ထရီကိုပဲကျွန်တော်အရင်ဆုံးစမ်းသပ်စီချင်တယ်ဟုတ်ခုနကမျိုးကျွန်တော်4 volt battery ပေါ့နော်4 volt battery လေးဒီကောင်လေးကကျွန်တော်4 volt ရှိတက်နေပြီမဲ့သူ ampere မတောင်းတဲ့အခါကျဒီကောင်အသုံးပြုလို့မရဘူးပေါ့နော်အသုံးပြုလို့မရဘူးအဲဒါကြောင့်ကျွန်တော်ဒီကောင်ကိုကျွန်တော်တက်ခဲကောင်းတဲ့အထင်ပြီးတော့ circuit ပိုင်းလိုက်လို့တဲ့အခါကျရင်တော့ circuit ကပျက်စီးသွားတယ်ဘာမှလုပ်လို့မရတော့ဘူးလေအဲတော့ကျွန်တော် battery လေးကိုပဲအရင်ဆုံးတခြားပေါ့နော် battery တခြားကျွန်တော်တို့ကိုယ်မှာရှိတဲ့ battery လေးနဲ့အစားထိုးပြီးဒီကောင်ကိုပြန်စမ်းသိချင်တယ်ကျွန်တော်တကယ်လို့ battery ကလဲလာ battery လဲအောင်မယ်ဆိုရင်ကျွန်တော်တခြားမှကလေးစရာမလိုကောင်အဆင်ပြေသွားပြီပေါ့နော် battery လိုက်တာလည်းပြန်အသုံးပြုလို့ရမှာဖြစ်ပါတယ်ဗျ okay အဲ့တော့ကျွန်တော်ဒီနေ့ video လေးကကျွန်တော်ဒီလောက်ပဲပေါ့ရှင်းထားလိုက်ပါတော့ကျွန်တော်ဒီနေ့မှာကြာဒီ LED ဓာတ်မီလေးပေါ့နော်ကျွန်တော်အိမ်မှာသုံးတဲ့ဓာတ်မီလေးကိုဘလို့ပြတ်သွားတဲ့ခါကျရင်error ဘလို့ shine ဘလို့ပြင်ဆင်ရမယ်ဆိုတာကျွန်တော်ပြောပြပြီးတော့ဖြစ်ပါတယ်ဗျဒီနေ့ video လေးကိုကြည့်နေတဲ့ဆိုရင်ကျွန်တော် like club လေးကိုကျွန်တော်နှိပ်ပေးခဲ့ပါပြီးတော့ကျွန်တော်ဒီကျွန်တော်ရဲ့ channel ကတင်ဆက်ပေးတဲ့တခြား video အသစ်တွေကို select ကြည့်ရှုအားပေးခြင်းနဲ့ဆိုရင်ကျွန်တော် subscribe လေးတစ်ချက်လောက်လုပ်ပေးခဲ့ပါဗျကျွန်တော် channel မှာအခုလိုမျိုးစိတ်ဝင်စားတဲ့ကောင်းတဲ့ video အသစ်တွေကိုအမြဲတမ်းတင်ဆက်ပေးနေမှာဖြစ်ပါတယ်ဗျokay ကျွန်တော်ဒီ video လေးကိုကြည့်ရှုအားပေးတဲ့ပရိသတ်အားလုံးလည်းကျွန်တော်ကျေးဇူးအများကြီးတင်ပါတယ်ဗျနောက်ထပ်စိတ်ဝင်စားတဲ့ကောင်းတဲ့ပြည်နည်းစနစ် training video အသစ်မှာအားလုံးနောက်တစ်ခါပြန်လည်ဆုံတွေ့ပါဦးမယ်ဗျအားလုံးကျန်းမာချမ်းသာပြီးတော့ COVID ဘေးရန်တွေမှာကင်းဝေးကြပါစေလို့ကျွန်တော်မောင်တီထွင်မှာဆုတောင်းမေတ္တာပို့သလိုက်ပါတယ်ဗျအဲ့တော့အားလုံးလည်းနောက်တစ်ခါပြန်လည်ဆုံတွေ့ပါမယ်ဗျ bye bye